Mr. Jerry ตัวลายไอปีอะบ้าเขาย้ายเนี่ยเราไม่ว่าสานี่เนี่ยตั้งไงที่นี่มุลาสายโปรแกรมยูรีบาใช่ไหมอันนี้มาว่าดีมาดีโอซูตัวมีส่วนมีดีไซน์เวลาสานี่ยังใจเลยเขาเอออย่างน้องเรียตัวลูกชิ้นมิสเตอร์เจอรี่ตัวแม่สวยดีมาซานี่จ้าว่ายังเก่ามาเลยอ้าวแล้วซาบุไปเชิงจามเนี่ยไม่ซาเนาะกงซาเหรอกงซาเจ้าแม่ใครติ๊กต็อกย้ายนี่ตัวลูกเลยอันนี้ลูกพี่ว่าสุดที่นี่ยังส่งติ๊กต็อกย้ายได้ปงสันลีเลยย้ายไปครับปัทมาต้องทอดแต่ชูติ้งส่วนน้องดาปัทมาต้องทอดแต่ชูติ้งครับมุกซาลาบันยาเราหน้าเข้าตรงกับเราทอดแต่เขาคุยจ้าสกาพี่ว่าซาเอพี่ว่าครับกงลุงจะดูคุยอะดูไปเลยไม่มากว่าจ้าฮะมุ่งหน้าตาใช่ไหมโอเคฮะที่ก้าด้วยบุเวเปียวไปดามีอะไรแบบมาด้วยยาวไอ้เนี่ยมาเวนี่นี่อะไรมิวทั่วลุยยันยาตุลุมิวไปลุมิวลีทั่วเวนี่จ้าไปลุจ้ามันเลยอะไรมิวไอ้เปียวอะไรมีอะไรฮะไม่มีอย่างไรอะไรเนี่ยมาเรายุ่งเช่นจีได้ดูเลยใช่ไหมเลยยุ่งเช่นวาดนาปาราจีติดต่อยุ่งเช่นจีเองอะไรยุ่งเช่นนี่เลยอันนี้เป็นติงยูเล่ลาพี่ดามีอะไรใช่ฮะตุเปียวตุลุวะเสร็จเลยเนี่ยเราจะชิมใช่ฮะตรงนี้แล้วเนาะดูดูแต่ไอ้ยานี่ซักเห็นนะสรุปเอาไอ้เราก็เนาะแล้วซะตัวไม่เปียอเมียดาวชอบชื่อพี่ก็ตัว international school จองว่าดิแต่ว่าจองเปียว่าแม้ซะตัวอเมียชื่อเนี่ยสรุปซะตัวอะคือเฉยๆไอ้หลูเมียวไงๆได้อะคือเฉยๆซะตัวไม่เปียกูอ๋อ second year of environmental studies study ครับညီမကအထိုင်းလန်မှာဟိုစာမီဒီယာတက်နေမီဒီယာ and communication ဆိုရဲဘာသာတက်နေရပါဟုတ်ဟောအဲ့လိုမျိုးပေါ့အဲ့ဟိုမီဒီယာဆိုလို့ရှိရင်တရုတ်ဆောင်တာမဟုတ်ပဲနဲ့အဲ့ဘက်ကနေမီဒီယာနဲ့ business နဲ့ဘယ်လိုပြန်ချိတ်လို့ရလဲအဲ့လိုမျိုးတွေသွားလေ့လာရပါဆိုဟုတ်ဘာစိတ်ဝင်စားလဲဆိုတော့စိတ်ဝင်စားတာအရင်များနေရောခက်နေရပါဟုတ်ကာလာနဲ့ဒီအနုပညာပိုင်းပေါ့နော်တရုတ်ဆောင်တာပညာအဲ့လိုလေငငယ်ကတစ်ချိန်လုံးပြောပြစ်ပါတော့ညီမကသူ့လိုပဲမီဒီယာပိုင်းကိုအလုံးအနေနဲ့ဆိုရင်မီဒီယာပိုင်းကိုလှုပ်ချင်တယ်ဟိုဒီအကြောင်းမှာ၄နှစ်ပြီးသွားလို့ရှိရင်တော့ဟိုသွားတက်ဖို့တော့စဉ်းစားထားတယ်ဟုတ်အဲ့ဒီတော့လည်းဟိုလှုပ် try ကြည့်နေရပေါ့နော်ဟုတ်ဟုတ် social media နဲ့ဆိုအများကြီးလှုပ်လို့ရပါတယ်ဥပမာ advertising ပဲဖြစ်ဖြစ်အဲ့လိုမျိုးအဲ့ဟို blogging လို့ပါအဲ့ဒါနဲ့အများကြီးပဲရှိပါတယ်ပေါ့နော်အဲ့ထဲမှာညီမကအကုန်စိတ်ဝင်စားနေရခက်တယ်ဆိုဘာပြောရမလဲမသိဘူးဟုတ်ဘာရှိလဲမသိမင်းသားအဲ့အဲ့ဒါအကြိုက်ချင်းမတူမှအဆင်ပြေဟုတ်တယ်ဟုတ်တယ်အကြိုက်ချင်းတူလို့အဆင်မပြေဘူးဒါအဲ့ဒါတော့ပါပဲကျွန်တော်တော်တော်များများစိတ်ကောကိုတော့တူတူလုပ်ဖြစ်တာများပါရှောက်ဘာမှအကြီးကြီးမားမားမဟုတ်လို့တိတ်တိတ်မွားမွားလေးရရင်တခါလေးဆိုရင်နင်ငါအိမ်မလိုက်ဘူးလားငါနဲ့မလိုက်ဘူးလားငါနဲ့မသွားဘူးလားနဲ့စိတ်ကပ်တာရှိဒါပေမဲ့ပြီးတော့လည်းပြန်ပြေးသွားတာဟုတ်ဖေဖေနဲ့ကတော့အဲ့လိုဖေဖေနဲ့အဲ့လိုအေးစိတ်စကားပြောပြီးဆိုရင်တော့များတော့ဖေအနုပညာအလုပ်အကြောင်းများအဲ့လေ CVG နေတော့ Pinky မင်းဒါမျိုးလေးကြည့်နော်ဒါမျိုးလေးလေးလာနော်အဲ့လိုမျိုးလေးတော့ပြောပြတဲ့ရှင်ဟုတ်ဘယ်လိုလဲဆိုတော့အခုဒီ media နဲ့ပတ်သက်ပြီးတက်တဲ့အချိန်ကျတော့မဘာသာတွေကပြန်ယူရလဲအကျန်သမီးကဖေဖေဘာမျိုးလေးယူလိုက်ရင်ကောင်းမလဲဒါယူလိုက်ရင်ဘာလို့လို့ရလဲအဲ့လိုမျိုးလေးအတိုင်းပြင်ဖြစ်တာဖြစ်ရှိပါတယ်ဟုတ်ညီမကဘယ်လိုလဲဆိုတော့ဒီအိုင်မဖေဖေကတော့သမီးဝါသနာပါရဲ့ဟာကိုပြန်ပြီးတော့ပန့်ပိုးပေးဖို့တော့ပဲตะบี้ดาเมลุชิงบลูลุลุยะแล้วไอ้โหลမျိုးအကြံဉာဏ်ပေးရပဲရှိပါတယ်အဲ့လိုမျိုးဟိုကယူလိုက်တရားယူလိုက်တော့မရှိပါဟုတ်သူတွေကငငယ်လေးကလေးက16နှစ်ကလေးကအလုပ်စားလုပ်တယ်ပြီးတော့မိသားစုကိုတန်ဖိုးပေးရပေါ့နော်အဲ့လိုမျိုးじゃအရင်အားကြရပါတယ်ခုတည်းရှိလဲမင်းသားတယောက်ဖြစ်နေပြီးအလုပ်လုပ်နေသေးရယ်ဆိုတော့ငငယ်လေးကအလုပ်စားလုပ်လို့ရအားကြရပါတယ်ပေါ့နော်ဟုတ်ဖေဖေကအနုပညာပိုင်းရောဒီ personality ပိုင်းမှာရောတမီဟိုအရင်လေးစားအားကြရပေါ့နော်ဖေဖေကအရင်ဟိုမိသားစုပေါ်မှာအရင်ဟိုနားလည်ပေးရယ်တိခံပေးရယ်တကယ်အဲ့လိုဖေဖေလိုယောက်ျားမျိုးအရင်အဲ့လိုသဘောကျပြီးတော့ဟိုအားကြရတယ်ပေါ့နော်အဲ့လိုမျိုးစိတ်ထားတက်လိုက်တာဆိုပြီးတော့တခါလေးကျရင်ကိုယ့်ဖေဖေမဲ့လေဆိုတွေးအပြင်လူတယောက်နေနေကြည့်ကြည့်တော့ဩသူမိသားစုပေါ်မှာဒီလိုမျိုးလေးတွေးပေးပါလားပေါ့အဲ့လိုမျိုးလေးကြည့်ရတယ်အဲ့လိုမျိုးလေးသိရတဲ့အခါကျတော့ဟိုကိုယ့်ဖေကိုခုံယူတာပေါ့နော်လူမျိုးဖြစ်နေတဲ့တကြဟုတ်အဓိကတော့ကိုယ်လုံနေရဲ့ဒီအလုပ်ပေါ်မှာတစ္ဆာရှိပြီးဟိုတရတယ်နော်အဆင်ပြေပါတယ်ဟိုတကယ်ကိုစ조사ရင်တော့조사တာတစ်ချိန်မှာအရာထင်မှာပေါ့နော်အဲ့တော့အဓိကတော့ကိုလုံးဝစိတ်နှစ်ပြီးတော့조사နေရင်တော့အဆင်ပြေပါတယ်ဒီအုပ်စုနဲ့တော်လို့ရှင်ရမ်းပြောဖို့ကောင်းတယ်ပေါ့နော်တယောက်နဲ့တယောက်လည်းနားလည်ကြရဲအဲ့လိုမျိုးရင်းလည်းရင်းနှီးကြရဲပေါင်းလို့လည်းကောင်းတယ်အကြောင်းတွေလည်းသိနေရောအဲ့လိုမျိုးဆိုပြောစီရရေးပေါ့နော်ခက်ဗျာတို့ပြောရင်စနေရတာပါဒီတိုင်းဘာလို့လဲတပုံလေးရဲလို့ရှိရင်အဲ့လိုမျိုးလေး concept လေးယူယူပြီးရိုက်တာဆိုတာလေနောက်နေရပါအဲ့လိုလေးပဲစပစ်ပါအဲ့လိုရောမရှိပါဘူးခင်ဗျာဒီအမေအလုံးရင်းရင်းနှီးနှီးခင်တော့အမြဲသွားတူလာတော့ချင်းတွေ့ပြီးတော့စားကြတော့ကြာမျိုးပါဟုတ်ဟုတ်ဟိုရလည်းမရှိပါဘူးအားသာကြလို့လိုရလို့မရှိပါဘူးဒီအမေအကုန်လုံးကတယောက်တစ်မျိုးအဲ့လိုမျိုးပုံစံမျိုးပါပဲပေါ့နော်ဘယ်လိုပြောတကယ်လို့အခုဖြေတဲ့အခါအမပါဝမ်းခွန်းလို့ပါလို့အားလုံးပဲအဲ့လိုမျိုးညီမတို့ချစ်ပေးကြပါလို့ပဲပြောချင်ပါရဲ့ဟော
อ๋อพี่เบลอาบีลาได้ปริตติอ่ะคุณตั้มอยู่ที่เชฟเป็นใจปริตติอาลงเลยเจ้าสุนัยจะมาเอลูเชี่ยวลงเมนูวิญญาณเราดีเลยอาบีจะบอกว่าจะมาใช่ไหมเจ้าสุนัยเจ้าสุนัย